เราเนี่ยเสียเราเลยเปลี่ยวยามเลยสู้นั่นเยอะเลยบางมันลงเลยอะเป็นเนี่ยเชิงตั้งแต่ก่อนวัยลูกนั่นเยอะเป็นแม่เลยทำไมแม่จู่ๆเนี่ยอะไรเลยจะชูกูลงเลยอะไรลูกเจ้าแม่กูปูตีลายด้วยจังติดตะคู่ลูกเปลี่ยวยามมาปอนเนาะสอจีนับไปแบบนี้มันจะนักเสียเราพามาไม่ใช่บ้าก็ต้องพยายามพัฒนาหนีจากไปสอดที่นั่นท่านนักเสียเลยจีนับไปแต่แม่และเสียมียายเนี่ยต้องมีลูกเยอะเลยอะไรชื่อสัวเราไม่ใช่เนาะไม่พิบูแต่แม่ลูกทัดดอกยิ้มจีกูมีบ้านทัดเลยยิ้มจีแฟนนี่ทัดเลยยิ้มจีไอ้ดอกชื่อสัวเราแล้วมันไงนักเสียชื่อชื่อไอ้เราสามีมีคนไม่ท่องไงอะตัวการเพื่อจะสามีใช่บ้าก็ไลฟ์เสียตั้งแต่ที่โควิดfirst wave ปีอ่ะตะคาลุบผู้เลยลุบผู้เฉยมาช้างเลยยาวๆเลยกว่าอเส้นเลยปีเลยป่ะเนาะกูลุบไปနိုင်ในปုံစံမျိုးเลยရှိရဲ့ခါကြတော့ဒါဒုတိယအကြိမ်ဒီ sea cross ကိုလက်ခံတယ်အစလည်းဘယ်လိုပြောရမလဲအဓိကတော့ကိုကဟိုကြီးညာပြီးုံပဲပေါ့เนาะဝယ်တာမွေးတာဒီ quality ဘိုင်းနေရတာ client ဘက်ကပဲပေါ့ဒီသူတို့ဘက်ကလည်းဒီသူတို့ quality ကိုပြေဝထိန်းနိုင်တဲ့အကောင်းဆုံးဖြစ်တယ်ဆိုလို့ရှင်ဒါကိုရောင်းပေးရတာဒါဟာဖြစ်တယ်ပေါ့เนาะအားကြောင့်လို့စိတ်ချလက်ချဝယ်လို့ရတဲ့ဟိုကားမျိုးတွေပဲစကားရှောင်းပေးရပါpromotion ကလေတခါမှမကြုံဘူးအဲ့လိုတစည်းဝက်တစည်းလက်ဆောင်ရပါတော့အဲ1800ရန်ကားဝယ်မယ်ဆိုလို့ရှင်ကားတစည်းလက်ဆောင်ရမယ်ပေါ့နော်ဒီ1800ရန်အောက်ဆိုတော့မရဘူး1800ရန်ကားဝယ်ပြီဆိုတာနဲ့တစည်းလက်ဆောင်ရမယ်ပြီးလို့ရှင်ဒီက3000ရန်ကားပေါ့နော်နောက်ဆုံး brand new ကားဝယ်မယ်ဆိုလို့ရှင်တော့3300ရန်ကားတစည်းလက်ဆောင်ရမှာပါဟုတ်သူတို့ကလည်းကိုယ်ယုံကြည်လို့ဒီရောင်းမဲ့ကား10မျိုးရှိရဲ10မျိုးထဲမှာမှာတစားဒီ Lexus ပေါ့နော် Lexus နဲ့နောက်တစ်မျိုးရောင်းခိုင်းမှာပေါ့အရင်ကြိုက်တယ်အရင်က Land Cruiser စီးပူးတယ်စီးပူးရဲ့ခါကျတော့ဒီ Lexus ကတော့ Land Cruiser တက်တော့ပိုကောင်းတာပေါ့နော်ဆိုတော့ပြောင်းစီးရင်တော့ကောင်းမလားလို့ကစဉ်းစားနေရတကယ်ဝယ်မဲ့သူတွေလည်း recommend ပေးချင်ပါတယ် Lexus ကိုဝယ်ကြပါလို့အဓိကကိုရန်ကြိုက်ပြီဆိုလို့ရှင်အရာအရင်ကြည့်ရပေါ့နော်ကာကာလာအရင်ကြည့်ရကာလာကိုတကယ်ကြိုက်ပြီကိုဒီအလုပ်တက်လဲအဆင်ပြေပြီဆိုလို့ရှင်ဝယ်လိုက်ပြဘာမှမစဉ်းစားဘူးပေါ့နော်ဒီဇင်ဘာလ17ရက်နေ့ညနေ5နာရီပေါ့နော်ညနေ5နာရီမှာစပြီးရောင်းချသွားမှာပါအားလုံး Sea Cross page ကို like and share လေးတစ်ချက်လေးလုပ်ပေးပေါ့နော်တင်စားဒီ account ကနေလဲ live လွှင့်ပေးမယ်တင်စားဒီ page ကလည်း live လွှင့်ပေးမယ်ပေါ့နော်အစားတော့တင်စားလဲအဲ့လိုထွက်ပြီးလုပ်ဖို့တကယ်ကြောက်တယ်တချို့ဟာညင်းခဲ့ရတယ်အများကြီးရှိရပေါ့နော်ဆိုတော့ဒါပေမဲ့လည်းအဲ့လိုမျိုးကြီးတောက်လျှောက်သွားနေလို့လည်းမဖြစ်ပြန်ကိုစားဝတ်နေရရှိသေးတယ်ဆိုတော့ကိုနောက်မှာမိခိုနေတဲ့ဒီ makeup ဆရာတွေရိုင်းရှိရခါကြတော့သူတို့အတွက်လည်းကြည့်ပေးရမယ်လေအလုပ်ကဘယ်လိုပြောမလဲခြေထောက်မှာဝင်လာဆိုပေမဲ့ဟိုဘယ်လိုငင်းလိုက်တာလည်းရှိရဲဒါပေမဲ့အခုကျတော့အဖန်ပြန်စပြီပေါ့ကားရိုက်ဆိုလည်းကားရိုက်ဆရာပေါ့မစလို့လည်းမရတော့ဘူးသူဟာရဟိုဈိုက်မယ်လို့ပြောထားပြီးသားလည်းဖြစ်နေလို့ဈိုက်နေရပါတယ်သူတို့ဆီကဒီကျွန်တော်ပြောစီခြင်းနဲ့ဟာသူတို့ဂျူပေးမယ်ဒါဂျူဖတ်ထားမယ်ပြောမယ်ပေါ့ဒီကတော့ pre production ဂျူလုပ်ထားတဲ့အတွက်ကြောင့်မလို့တချို့ဟာတွေတော့ကျွန်တော်ကိုယ်တိုင် detailation ပြစရာလည်းမလိုပြီးတော့ကိုယ် counter ဆော်လည်းပါတဲ့ခါကျတော့တချို့သူက presenter ဆိုတော့ကိုယ့်ထက်လည်းပုံနာလေပိုလည်းပြောရတယ်ဆိုတော့အဓိကတော့သူပြောပေးမှာပါနော်ကိုကတော့အဓိကအကျဉ်းမြင့်လေးတင်တော့ရပါဘူးဟိုလူတွေဆိုတာလေဘလောက်ပဲခက်ခဲကြုံနေကြုံနေနောက်ဆုံးတော့မရရနေရလောက်ကြရဆိုတာဒီ covid ကာလမှာပေါ်လာတာပဲအော်အစားတော့ဒီလိုမျိုးကြီးဖြစ်လို့သူတွေဘလို့လှုပ်လှုပ်ကြမလဲမသိဘူးလို့ဆိုပြီးတော့စဉ်းစားတာပေါ့နော်နောက်တော့လည်းဖြစ်နေရပဲလေလှုပ်လှုပ်ဖြစ်နေရပဲဆိုတော့လေအော်ဘာဖြစ်လူဆိုရဲ့အရာနောက်ဆုံးဘလောက်အခက်ခဲပဲရှိရှိဒါကိုရအောင်ကြော်ဖြတ်နိုင်တယ်ဆိုပြီးတော့တိလိုက်တယ်အဲ့တော့ကြောင့်မလို့လေအခုဘလို့တွေပဲဟိုယောဂါပြန့်နှံ့နေဒီဒါကြီးကိုကိုယ်တိုက်ထုတ်နိုင်မယ်ဆိုရင်ယုံကြည်ချက်နဲ့ပဲရှေ့ဆက်နေကြတာပဲလေဆိုတော့အကုန်လုံးကိုယ့်အကူယုံကြည်ချက်ရှိကြဖို့စိတ်မြင့်ကြဖို့ပဲပြောချင်ပါတယ်သင်ငန်းစာရတယ်ဆိုတာထက်လေအချိန်ကြီးအများကြီးပို့တဲ့အတွက်ကြောင့်မလို့ကိုမလုတ်ဖြစ်ခဲ့တဲ့အရာတွေအကုန်လုတ်ဖြစ်တယ်။ဥပမာအိမ်မှာနေပြီးစာဖတ်တာတို့အဲ့လိုမျိုးပေါ့ကိုရန်လုတ်ချင်နေတဲ့အရာတွေကိုအားလက်တဲ့အချိန်မှာကိုလုတ်လိုက်ရလို့ကိုကျေနပ်တယ်။ပြီးတော့အဲ့လိုမျိုးအသိပညာတွေပါလည်းအများကြီးရပါတယ်။လူတွေကြောင်းလည်းအများကြီးပို့တည်လာပါတယ်။ဟုတ်တယ်တကယ်မတင်ထားဘူး။ဟောဒီလိုကိုဗစ်ဖြစ်နေကြတာကနေတစားတငယ်ချင်းတွေကပုံရနေညမှာ surprise လာတိုက်တယ်ပြောဖန်နေရလေအိမ်ရောက်လာတဲ့နောက်နေပေါ့နော်။ဒါပြီးလက်ဆောင်တွေပေးကြရဲ wish တွေလည်းလုပ်ပေးကြရဲကျေးဇူးများကြီးတင်တယ်ပြီးတော့ညနေညဘက်လည်းဒီမှာ dinner ပေါ့နော် dinner သူတို့လုပ်ပေးကြရဲ2020ရတော့လေပြောရမယ်ဆိုနှမျောတယ်။ဘာမှမလုပ်လိုက်ရပဲねအချိန်တစ်နှစ်ကုန်သွားတယ်လို့နှမျောပြင်မဲ့လေဒါပေမဲ့အကျိုးရှိရဲ့အရာလေးတချို့ကိုလုပ်လိုက်ရတယ်လူတွေအကြောင်းလဲကိုပူတိလာတယ်အတွေ့အကြုံတစ်တခုလို့ပြောရမှာပေါ့နော်။ဆိုတော့ကြင်တ်ပါတယ်ဘာပဲဖြစ်မကြီးနဲ့ဆရာတော့ဘာမှမရှိပါဘူးအကောင်းဆုံးဖြစ်အောင်ဖြတ်တန်းနေကြရပါပဲဆိုတော့ဒီ2020ကိုလည်းကြီးနေပါတယ်ဒါပေမဲ့လက်ဆင်အများကြီးရတဲ့နှစ်တစ်နှစ်လို့ပြောလို့ရပါတယ်
ตัดนี่อวาเลยตาอีผิวลาเลยไอ้เนี่ยมันนี่อ่ะเหรอพองพองตัดเลยตาอีเปียงเลยว่าไปရှင်พี่ก็อินคัมไม่ရှိอยู่ออกค้านนี่อยู่เว้ยสอเลยตีแต่ไดมั้ยตีอ่ะนะถ้าတော့ပြောพูดไม่รู้ป่าวอารมณ์ตีจ้ามาป่ะตองไม่ซ่าย่างตะเมเว้ยกูไม่ลุกไล่ย่าได้อะไรกูต้องตั้นซีบีลุกเป็ดมั้ยคีนตั้วพวกเนี่ยอ่ะซะคีนนี่แหละตั้วมั้ยลุกชินะลุกดิแล้วตั้นซีบีลุกมั้ยไม่น่าย่าได้นี่สิอะไรမျိုးลุกๆย่าได้ส่วนเนี่ยลุกไปเว้ยอัจฉิสวาတော့ไม่ရှင်းတော့ไม่ผิดปูだแม้အလုတ်ထက်တော့အရေးမကြီးဘူးကိုမိပါထက်လည်းအရေးမကြီးဘူးဖန်နေထက်လည်းအရေးမကြီးအဲ့တော့ချစ်စွာကတော့တရားမှာ928ရှိရဲအဲ့ဒါတော့စာမျိုးမျိုးဖွဲ့မယ်1500တော့ကတော့ဖွဲ့စရာစာမရှိပါဘူးဒီ2021ကစပြီးတော့အကုန်လုံးပိတ်နေတဲ့လက်တွေပြန်ပွင့်ကြပါစေအလုတ်ကင်နေရောဒီကျမ်းမာရေးရောပုံမူပုံဒီထက်ကောင်းတစ်ထက်ကောင်းပြီးတော့ကိုလုံးချင်တဲ့အရာတွေလည်း2021မှာလုတ်ခွင့်ရနိုင်ပါစေလို့ဒီကဒီကနေဆုတောင်းပေးပါတယ်အားလုံးတူတူကျွန်တော်တို့ဒီကိုဗစ်ကြီးကိုကြောက်ဖြတ်ကြမယ်ရင်ဆိုင်ကြမယ်အကောင်းဆုံးဖြစ်အောင်နေကြမယ်ကာကွယ်ကြမယ်